ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်ကယ်လီဖိုးနီးယားပြည်နယ်ဂီလ်ရိုင်မြို့ကအစားအစာပွဲတော်တစ်ခုမှာဆယ်ကျော်သက်လူရွယ်လူငယ်တဦးကတနက်နေ့ဝင်ပစ်လို့သေဆုံးဒဏ်ရာရသွားသူတွေအတွက်အမတ်တရဆူတောင်းပွဲကိုတနင်္လာနေ့ကမြို့တော်ခမအပြင်ဘက်မှာကျင်းပပြီးတော့လူရာပေါင်းများစွာတက်ခဲ့ပါတယ်။သေဆုံးသူတွေထဲမှာ6နှစ်အရွယ်ယောက်ျားလေးတဦး7နှစ်အရွယ်မိန်းကလေးတဦးနဲ့အသက်20ဝန်းကျင်အရွယ်လူငယ်တဦးတို့ပါဝင်ပါတယ်။ပွဲတော်လာသူတွေကနောက်ထပ်12ယောက်လည်းဒဏ်ရာရခဲ့ပြီးတော့တနက်သမားကတော့ရဲတပ်ဖွဲ့ကပစ်ခတ်ဖမ်းဆီးစဉ်မှာသေဆုံးခဲ့ပါတယ်။ဒီမိုကရက်တစ်ပါတီသမရကိုယ်စားလှယ်လောင်းတွေရဲ့ဒုတိယအကြိမ်စကားစစ်ထိုးပွဲကိုဒီကနေ့အင်္ဂါနေ့နဲ့ဗုဒ္ဓဟူးနေ့ညမှာကျင်းပမှာပါ။ကိုယ်စားလှယ်လောင်းအယောက်20ဟာလာမယ့် 2020 သမရရွေးကောက်ပွဲမှာသမရဒေါ်နယ်ထရန့်ကိုဖျောက်ချနိုင်မယ့်ဒီမိုကရက်ပါတီရဲ့အကောင်းဆုံးကိုယ်စားလှယ်ဘာကြောင့်သူတို့ဖြစ်တဲ့နည်းဆိုတာကိုစကားစစ်ထိုးကြမှာပါ။လာမယ့်နှစ်အစောပိုင်းမှာဒီမိုကရက်တစ်ပါတီရဲ့သမရကိုယ်စားလှယ်လောင်းထက်ဆင့်စီစစ်ရွေးချယ်ပွဲမတိုင်ခင်6လအလိုမှာတရက်ကို10ယောက်တတုပ်စီစကားစစ်ထိုးမှာဖြစ်ပါတယ်။ရိုဟင်ဂျာမွတ်စလင်လူနည်းစုတွေအပေါ်မှာကျူးလွန်ခဲ့တဲ့ဆိုရယ်လူခွင့်ရေးချိုးဖောက်မှုတွေအတွက်မြန်မာအစိုးရအနေနဲ့တရားဥပဒေတိုင်းဖြစ်အောင်လုပ်ရမယ်လို့မလေးရှားနိုင်ငံသားရဲ့ဌာနကပြောလိုက်ပါတယ်။ဒါမှသာစစ်တပ်ရဲ့ရက်စက်တဲ့နိုင်နေနေမှုကြောင့်တိုင်းပြည်ကနေထွက်ပြေးသွားရတဲ့ရိုဟင်ဂျာထောင်ပေါင်းများစွာကိုနိုင်ငံကိုဘေးကင်းစွာပြန်လာနိုင်မယ်လို့ပြောပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာဒီရက်ပိုင်းတွင်အာဆီယံနိုင်ငံသားရေးဝန်ကြီးတွေရဲ့အစည်းအဝေးကျင်းပဖို့ရှိနေချိန်မှာပဲမလေးရှားနိုင်ငံသားရဲ့ဌာနကအခုလိုပြောလိုက်တာပါ။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်။